ကျွန်တော်ဒီတစ်ပတ်ပွဲစဉ်ကကျွန်တော်တို့ရဲ့ SI မှုပြင်းထန်ပြီးတော့အများကြီးရေးကြီးတဲ့ပွဲဖြစ်လာကြောင်းကိုကျွန်တော်တို့ဟိုဝိုင်းဝဲစီကတင်းသားတွေကအဆောင်ပုံကြိုးစားမယ်ဒီအတွက်ကျွန်တော်တို့ဝိုင်းဝဲစီကိုလည်းကိုယ်နဲ့တည်းလည်းအားပေးကြဖို့မိသားစုတွေကိုဖိတ်ခေါ်ပါတယ်